ကျွန်တော်တို့ကဒီကျူးကက်တနာတွေကိုရှင်းမယ်ဆိုတာတော့ကျွန်တော်တို့ကတော့ဒါကိုထောက်ခံတဲ့ကျူးကျူပါတယ်။ဘာလို့လဲဆိုတော့ကျွန်တော်နိုင်ငံကဂျန်ကမာလေးတွေမဟုတ်ဘောနော်။မြို့တိုင်းမြို့တိုင်းမှာကျူးကက်တနာတွေကျွန်တော်တက်နေတာ။မြို့ကြီးတွေကြီးတွေကျူးကက်တနာပို့ပြီးတော့ညားတွေညားတွေပါတယ်။ကျွန်တော်တို့မြင်းညာမြို့မှာလည်းကျူးတွေအများကြီးပဲဘောနော်။ လုံးမှာပဲကျူးကျော်လာကျူးကျော်ဆိုရင်လူတွေကတဲထိုးနေတဲ့သူကျူးကျော်လို့ထင်တာတကယ်တော့မဟုတ်ဥပဒေအရကျူးကျော်နေတဲ့ရေရင်းရေးသေးတယ်တပုံကြီးရှိတယ်ဒါအထားလိုက်ပါနောက်တစ်ချက်ပေါ့ခုလောတဲ့ရ၄၅ရက်တုန်းကဒီလာဝကနဲ့အုတ်ချွေကိုအသုံးပြုပြီးတော့ဝန်ထမ်းတွေအသုံးပြုပြီးတော့ကျွန်တော်မေးတဲ့ကနေစဉ်းပြုစုမယ်ဆိုတာကျွန်တော်မေးတဲ့ကနေလောက်ရကိုကျွန်တော်သိဖို့ပေါ်ကြတယ်သိကြတာဒါမ
ကျွန်တော်တို့ဒတင်းကြားပါတယ်အဲ့တော့ကျမတို့လည်းမြင်းကျန်မှာနေထိုင်ကျူးကျော်နေထိုင်တဲ့သူတယောက်အနေနဲ့ပေါ့နော်ဒီလိုမျိုးဝင်ကြီးချုပ်ကခုလိုမျိုးတွေကျူးကျော်တွေအတွက်ကိုကောင်းဆုံးဖြစ်အောင်စီစဉ်ပေးတယ်ဆိုတော့ကျမတို့ကြားရလို့ဝမ်းသာတယ်အဲ့ဒီကျူးတွေကိုကျွန်တော်ဖြေရှင်းတဲ့အခါမှာကျွန်တော်ဘယ်လိုဖြေရှင်းမလဲဟိုကျွန်တော်နိုင်ငံကြီးနှစ်ပေါင်း90ဒီအာဏာရှင်အောက်မှာ
့ကျွန်တော်တို့ကမင်းတို့သွားကြရသွားနေကြနေဆိုပြီးကျွန်တော်မောထုတ်လဲကျွန်တော်မရဘူးဒါပေမဲ့ဟုတ်ပြီမရဘူးဆိုတော့လေကျွန်တော်တို့ကသူတို့ကိုနေရာတခုကျွန်တော်ဖန်တီးပေးရမယ်ဖန်တီးပေးရမယ်ဆိုတဲ့နေရာမှာကျွန်တော်တို့မှာကြတော့ဟိုကျွန်တော်ဒီနေစီဝင်သားအနေနဲ့ကြတော့ဘလို့အခြေအနေမျိုးရှိတယ်ဆိုတော့ရန်ကုန်မန္တလေးစီဝင်သားတွေကြတော့သူကမြေကြံပြပံမှုရှိတယ်ကျွန်တော်နေဒီမှာကြတော့ကြံပြပံမှုဒီထွေုံနဲ့မြေစီမယ်ရှိတယ်အဲ့တော့ကျွန်တော်တို့မှာမရှိဘူးမရှိတော့ကျွန်တော်တို့ကဖေရှင်းတာတော်တော်ခက်တယ်ပေါ့အဲ့တော့နိုင်ငံနိုင်ငံသားတွေကိုသူတို့ကိုကျွန်တော်ကအစားပေးကြမြေကျွန်တော်တို့ရှားရမယ်အစားပေးရမယ်အဲ့လိုပေးစရာလည်းကျွန်တော်တို့မှာမရှိဘူးဝယ်ဖို့ကြတော့လည်းလက်ရှိမြေစီကမတရားကျွန်တော်တို့ကရှင်းနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဒါကြီးကကျွန်တော်တို့ဒါပြဿနာကြီးပါပဲအဲ့လိုဆိုတော့ပြီးခဲ့တဲ့အစိုးရတစ်ချက်မှာလုပ်ခဲ့တဲ့ဒီလောက်ဝကတို့နော်ပုံစံ66တို့ဆိုတာဗျာဘာမှဒီရာတိပြမရှိသူတို့ရဲ့မှားယွင်းတဲ့စည်းစရားရဲ့ကြားထဲမှာဝင်းကျုပ်ရဲ့စီမံကိန်းကိုပြက်စီးမှာကျွန်တော်ဆိုရင်လေရန်ကုန်တိုင်းနဲ့မကတနိုင်ငံလုံးကိုလည်းကျမတို့ကျူးကျော်နေမှာရှိတဲ့သူတွေကိုလည်းအဲ့လိုမျိုးဖြစ်စေချင်တယ်ပေါ့နော်ကျမတို့ကလည်းကျူးကျော်မှာနေထိုင်တဲ့သူတယောက်အနေနဲ့ခံစားချက်ပေါ့နော်ကျမတို့ကမလုံခြုံဘူးပေါ့ပြောရရင်ကျမတို့ကဒီတနေ့လောက်တနေ့စားအနေနဲ့ဟိုငွေရှာရတဲ့ဟာနဲ့ဝိုင်းဝယ်ပါမယ်ဆိုတော့ကျမတို့ခုခေတ်ဝိုင်းစည်းနဲ့ကျမတို့မှာဝယ်နိုင်ဖို့ကအလန်းမမီဘူးပေါ့နော်